Dulu jauh tak cuci jauh ni, sih sih ni kat tarap pula ni. Kau ni mana lab sih mahu guna tak? Mau. Sih sih ni, kalau kita, aje mahu lah, aje A 的谁能低吗？A 的谁能他一呢？A 的谁能话杨宇他一呢？我拢没有咯，我在那巴比咯，记者被搞呢，老米记呢，阿古都知道米阿了。都个都阿比的对不对？阿么比的对不对？嘛，今年都得到了六亿五，几万票呢？哦，他是你俩的，你俩的六万啥？明白吗？ 是阿妈，是阿妈，是阿妈。阿龙马达塔，老七，老公社，明个啦吧，是阿妈。哎，这个都妈咪。路线你弟弟姐姐不是家的，喏，阿龙弟弟家的嘛。不然有啥子啊？啥子包啊嘛？标啊嘛包。 阿哥，现在表吧？哦，阿弟，咱们班啊，哦，都没有得米，得眼睛耶，得眼睛，哎，了了，喏，没有啥来，没有啥来，都没有得米，得眼睛啊，你比如蓝色比如，龙眼的色也老高了，喏，啊，你蓝色比如，特别多了吧？啊，你那边有吗？你那阿妈耶，阿妈耶，啥？哎，喏，阿妈说，伊喏阿路。 阿婆嘛，自己的阿妈不咯？阿妈耶，阿妈啥？阿妈，你那都是嘛？来顺便的不？那咱们班的那些嘛，你那来顺便到小顺便到，咱们班里家来嘛，八路庙里啦嘛，八路庙里啦嘛，哦不咯？没有人啦，伢。喏，先，先跑。先跑。再。先再。哎，老李，交车，老李。再，过年的那我看来的。哎，没办法。先到先到，比你嘛。啊，咋变又忘了咯？ 都让我也爱闹的看嘛了，都讲对比大手了。现在你都还把不交，爸爸没交过，不咋怎么样，我也看。你说 subscribe 不落袋了是吧？我这立马 subscribe 一袋了，那现在。哦，办不完就来来，现在是咯。你个明明钱嘛啥比咯，咱们办个在哪了？都也，如果加了哎，加了阿罗，那个阿罗讲嘞，比如的啥比咯，阿罗，地方没太阳没说的，地阳里有雨比咯，喏。 大米出去啦，你用加拉盐菜的，包括说，你牛羊啊，你生水的那来，到到里来，不比如买水买，不比如生水的来，不比如抓的，喏。太滑稀了，我那个羊，生滑稀的羊，天啊！啊是的。你那个，你那个，我的人家那个。啊，现在，那，我那自家里塞比较老些，过年也没泡那个自家，标标多啊，对不啦？ 我那自家是不是？你都交车几日交的？新鲜的看他啦，不拉的。不，你们来来谁没好不拉的？我们不不不，新鲜的，那就多啦。啊，金毛啊，路啊，金毛啊，路。哦，新鲜的看他不拉的嘛，叫大白鲨啥？人都不加的，路啊，不要紧啦嘛。你妈是生的嘛，把我的，水里那边看他。盐的，你妈逼侬。啊，不加嘛，我新。有路咱们来着。有嘛屁门路。 我这我叫那收米收的那亏比为零，包括小表，我过来嘛啥呢？到你呢，小表呢？没有，是那么亏在小是不？亏在小是。亏在嘞，亏在嘞，没亏吧？我表弟呢？他弟弟呢？你弟弢？喏，你弟弢？就叫那对嘛？哎，这谁能弟嘛？哎，这谁能他弟呢？哎，这谁能我杨宇他弟呢？我包都第一天是吧？哎，video ไอ้เด็กเชนน์ดีมากไอ้เด็กเชนน์ว่ายังไม่ทันยังไอ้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 ไอ
ေတာတော့ဒါပေမဲ့အဲ့ဒါတွေကတော့တကယ်တမ်းတော့ဘောလုံးမွေးကတော့အဲဝါသနာပါပြီးတော့ကြည်တာပဲကောင်းတယ်။လောင်းမီးကြည်ရင်တော့ကောင်းတယ်။အခုတို့တော်များတာပဲသူကသူအားပေးရတဲ့အင်းဖြစ်ဖြစ်အားမပေးရတဲ့အင်းဖြစ်ဖြစ်အမကန်နေရသူတွေတောက်တလွဲလို့ရင်ကိုဒီရပြောနေတယ်ဒါဆိုညီလေးကတော့နီးပြတေးလို့ဝင်စားတာဟုတ်တယ်အဲ့လိုမျိုးပဲဒါဒီလိုလုပ်ပါလားဟိုလိုလုပ်ပါလားကိုလုပ်လားဆိုတော့မလုပ်တော့ဘူးပဲညီမဘလို့ခံစားရတယ်ဘေးကမြည်နေရတယ်ဆိုတော့ဘလို့မကြည့်ဘလို့မျိုးတွေဟာ
သူဘောလုံးမကြီးနားမမနေဘူးဘောလုံးမကြီးရဲ့အချိန်နဲ့ဂိမ်းဆော့တဲ့အချိန်တော့မှနားမမနေဘူးဂိမ်းဆော့ရင်လည်းတို့တို့အဲထဲမှာဆဲနေကြမသိကိုဆဲသလိုပဲနေဘူးသူတငယ်ချင်းတွေဆော့ပြီဆိုလို့ရှိရင်ပို့ဆိုသူတငယ်ချင်းမိမရနေဆိုမိမဆိုလို့ရှိရင်လည်းလေနော်ရဲကမရငါ့ကိုဆဲနေတော့အေးငါလည်းငါ့ကိုဆဲနေတော့အရင်ရိုက်နေတို့တွေနားမနေဘူးအဲ့လိုမျိုးအရင်မလေးအခုဂိမ်းဆော့လည်းမဆော့ပါဘူးနော်ဆော့ပြတယ်မဆော့ပြတယ်အရင်တော့ဆော့လို့ဆော့တော့ဟောပါပါပါဂိမ်းဆော့ PS2 တော့ဟောပေါ့အော်ဆော့တာသူတို့များဂိမ်းဆော့လို့ရှိရင်လေဟိုဘက်ကအဖွဲဖွဲပြီးဆော့ရလေဟိုဘက်ကတိလာဆိုမတိအဲမတိဆိုလဲဆဲတာပဲမတိလို့ဆဲတာအဲလူကလည်းအစဲခံပြီးတော့ဆော့ကြအဲ့လိုမျိုးတွေပြန်ဆော့ရတာဗိုက်တွေတော့တို့တို့လည်းဒါလိုက်ဆေးတွေရောင်းနေတာဆိုလို့ဆိုလဲဆိုတာလိုက်ဆေးရောင်းနေတာဘောတော့မရတာဒါပေမဲ့အမှုပြတာတော့မှလည်းသူတွေးရတာဒါဒီပေါ့နော်လိုက်ဆေးလောကကြောင့်လည်းဒါချင်းနေမလို့မျိုးလေးတွေပေါ့နော်ဒါဟိုစားတိုင်မင်ပြတာလေးရှိလဲတဲ့နေပေးပြတာအတိုင်မင်နဲ့ဘာလို့ဆိုတော့ကိုဆိုမှတ်မှတ်ရရမြည်ခွက်တွေနဲ့ပတ်သက်တော့အောင်ဆိုရင်ဒီလေးစီဆက်တယ်အဲဒီလိုပဲဒါကတော့အကြံဉာဏ်ယူရတာပေါ့ကို့မှာကကိုကိုတိုင်းလဲကုညီဖို့ကိုဝင်မလေးသလိုအဲကို့ဘက်ကအဲ့လိုသိကျင်တာရှိရင်လဲကိုဆက်တာဆက်တယ်ရင်းဖွင့်တဲ့ရင်းဖွင့်တဲ့ခိုင်လဲဆက်ပါတော့နော်ရင်းဖွင့်တဲ့ခိုင်ကော်ဖီလေးတောက်ပြီးတော့သူကဘာလို့ဆိုတော့ဒီလိုလေးဝန်းရံမှရမှာလေအရှိမညီလေးတို့ညီမလေးတို့ဆိုရင်ဒါမြေခွက်နဲ့ပတ်သက်ရင်ဒါလုံးဝဆရာကြတယ်လေတို့တွေတကယ်ကိုလဲသူတို့ပြောတဲ့ဥစ္စာရွေးချယ်တာတွေကအဆပေါ့အဲ့လိုလေးတွေမေးရတာပေါ့တိုင်မင်ရတာပေါ့အတူယူရတာပေါ့မြေခွက်ကြောက်လည်းပါလို့မရဘူးလေနော်ဟိုမြေခွက်ပဲဖြစ်ဖြစ်ယေသနာပဲဖြစ်ဖြစ်ပါဘယ်လုံးမဆိုတော့သူကသူ pressure ကတော့ရှိတာပဲကျွန်တော်တို့အခုအကုန်လုံးက live လွှင့်နေရလို့ဟာတို့ကအရင်အဆင်ပြေနေပြီတို့က live လွှင့်နေရတော့ကောင်းပြီပေါ့လို့သူများတွေကတော့ထင်ကြမှာပဲဒါပေမဲ့ကိုင်းရတာထက်တော့မပိုပြီး pressure များသေးတယ်နော်ပင်လဲပင်မန်းတယ် pressure လည်းများဆိုသူတို့ရောင်းသွားဖို့ပေါ့နော်ကိုရောင်းရတဲ့ live ကရောင်းသွားဖို့အဆင်ပြေဖို့အဲ customer တွေတွေးဖို့ပြီးလို့ရှိရင်ဒီဘက် channel ရောင်းစေချင်တဲ့ customer လည်းအဆင်ပြေစေချင်တဲ့အဲ့ဒီ high အတွက် pressure တွေကအများကြီးရှိရယ်ကိုင်းရတာထက်တော့မပိုရှိသေးတယ်ကိုင်းရတာမှကိုရီချင်းချင်းဒီနုပညာမောင်တို့မှတွေ့ရသေးတယ်လေနော်ဒီဟာတွေကကြတော့ကိုနဲ့ဟိုနည်းနည်းမရင်းနှီးရဲ့သူတွေခိုင်ကြလို့ရှင်လေကိုက live view ကိုပဲကြည့်ပြီးစကားပြောနေရလေအဲ့မှာလူကမမြင်ရအောင် account နံပါတ်လေးတစ်ခုပဲမြင်ရ profile ကပစ္စည်းလေးလက်တန်းခွန်လောက်ပဲရှိရအဲ့ profile ကိုကြည့်ပြီးစကားကြီးပြောနေရတယောက်တည်းဆိုတော့အဲ့ဒီဟာယူလဲ3နိုင်4နိုင်5နိုင်လောက်ကြာအောင်ပြောရဆိုတဲ့ခါကျအဲ့ဒီရဲ့ strategy တွေလည်းရှိတယ်တယောက်တည်းဆိုပို့ဆိုးတာဟုတ်တယ်ဟုတ်တယ်ကိုရုဆိုပို့ဆိုးမှာလည်းနည်းနှစ်ယောက်တွဲကမှနည်းနည်းလေးလေစကားပြောမှမတူရှိလဲဆိုစနိုင်နောက်လိုက်အဲ့လိုမျိုးကပို့အစင်ခါကျအဲ့ screen ကြည့်ပြီးတော့စိတ်တက်နေကြလာတယောက်တည်းလွှင့်ရလို့ရှိတယ်အဲ့ဒီ viewer ကြာရင်လဲအဲ့လိုပေါ့ဟုတ်တယ်ဒါကလေးကြတော့ viewer ကအရေးမကြီးဘူးဆိုပေမဲ့အဝယ်ရှိနေရင်တော့အကြောင်းမဟုတ်ဘူး။အဝယ်လည်းမရှိ viewer လည်းကြတော့ဟာတကယ်ကိုကြည့်ရမလား။အဲ့မှာကိုထက်ကိုစိုင်းရှင်ပို့ပြီးအားနာရတဲ့စိတ်တွေပို့ဖြစ်တယ်အဲ့ချိန်ကလေ။တချို့တွေပေါ့တချို့အနုပညာသမားတွေကြတော့ခံယူကြတာကပြဿနာမရှိပါဘူးပေါ့ဒါကြော်ညာပေါ့ဟုတ်လေကြော်ညာဆိုရင်ကြော်ညာတတ်တတ်ပေါ့သူကငကူကူက title တက်ထားတာပေါ့ live sale လို့တက်ထားတာဖြစ်တဲ့အတွက်ဒါရောင်းကိုရောင်းရမှာလေနော်။ဒီလိုမျိုးကိုတို့ကခံယူတာပေါ့လေအဲ့တော့နောက်ပိုင်းအဲ့လို live စေး2နာရီ3နာရီလောက်လွှင့်မလား vlog ရိုက်မလားဆိုရင် vlog ပဲဒီ short story လေးတွေပဲရိုက်ချင်တော့တယ်အဲ့ဒါကလေ vlog ပင်မန်ပြီးွားရင်ပြီးွားဒီ live စေးရမရောရအောင်ဆိုရင်ဟာအဲ့မှာနောက်တစ်နေ့အထိကူးွားတာတော်တော်ကြီးစိတ်လည်းမကောင်းလေဟုတ်တယ်စိတ်မကောင်းလည်းဖြစ်ရတယ်အဓိကအဲ့ရောင်းနေတဲ့3နိုင်4နိုင်လောက်အတွင်းမှာကိုကဒီဟာရုပ်လေးဟို3နှစ်စာလောက်ထမ်းပိုးထားသလိုအဲ့ဒီဝန်တော့ဝန်ပူရဖြစ်နေတာအဲ့တော့ဘယ်လုံးမှတော့မလွယ်ပါဘူးပြောချင်တာအဲ့ဒါအဓိကဟုတ်တယ်ဒါပေမဲ့တခုရှိတာအဲ့ဟာကြရင်တော့အမေးတွေရှိမှာပေါ့အဲ့ဒါဆိုရင်ဟုတ်တယ်မလားမရောက်ရရင်ပတ်သက်မယူတဲ့လိုဘာလို့ညာလို့ဆိုရင်မေးဖို့နေချင်မဟုတ်ဒါပေမဲ့တခုရှိတာကိုကလည်းလောက်အားကရှိတယ်လေအချိန်ကြီးရင်းနေတာလေပြီးတော့အဲ့လိုမျိုးလောက်ဖို့အတွက်ကိုလည်းကိုရီအနည်းဆုံးတော့ဆယ်စုနှစ်များစွာရင်းနှီးလာရတဲ့ကိုကြီးဆိုပို့ပြီးတော့ဆယ်စုနှစ်ပေါင်းများစွာကြာတယ်အဲ့လိုမျိုးလို့လှုပ်ထားလို့လည်းဟိုပရိသတ်တွေကပို့ပြီးတော့မှလူသိရယ်လူသိရတဲ့အတွက်ကြောင့်မျိုးတို့ရဲ့ဒီ benefits ပေါ့နော်ဟိုကောင်းကျိုးအချင်းချင်းရှိရတဲ့ဟာတွေကိုကူပေါင်းကြတာဆိုတဲ့အခါကျတော့လေမယူလို့တော့မရဘူးလေကိုလည်းအချိန်တွေပေးဆက်ထားရတယ်အဝတ်အစားတွေပေးဆက်ထားရတယ် makeup တွေပေးဆက်ထားရတယ်အားပေါင်းအာရင်တန်တန်နဲ့ပြောထားရတယ်အခုက live stream ရောင်းပြီးတဲ့အရင်စကားများလာပြီအဲနော်အရင်နဲ့မတူတော့ဘူးရဲစွာလာပြီဟုတ်လို့အဲ့တော့ပြောရင်စကားများလားကိုယ့်ကိုလည်းသိတယ်တားလို့လည်းမရဘူးခါကြလူပြောတာမူလိုက်ပို့ဆိုးတကယ်တော့လေစွာတာအရင်ကတည်းကစွာတာဟန်ဆောင်တာကကိုကအပေါ်မျက်နှာဖုံးရွာကွာကြမှာဩအဲ့လိုလူတယောက်မျက်နှာဖုံးဘယ်လောက်ထိကြာကြာတက်နိုင်မှာမလို့လေဒီလိုယူသားပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ပရိသတ်တွေကစွာတာပေါ့စွာတယ်အားစိတ်လည်းအရင်ကြည့်တယ်ဒါကိုကျော်တော့နေဆိုတော့အဲရန်လည်းဖြစ်တာပဲခဏခါရန်ဖြစ်တယ်ဒါကနောက်ပိုင်းမှာနည်းနည်းလေးအချိန်တခုရောက်လာတော့ရင့်ကျက်လာတဲ့ရင့်ကျက်လာသလိုဘာလို့လို့ဖြစ်လာတဲ့အခါကျတော့နည်းနည်းလေးရန်ဖြစ်တော့တာအဲသူအခုအချိန်ထိလည်းပြောနေရတော့မယ်ပြီးတော့အဓိကဇွတ်တရွတ်နဲ့စိတ်မြန်တာလေစိတ်မြန်ဥပမာကွာရုပ်ရှင်ကြည့်ရင်သူကအဆုံးစကြည့်တာစိတ်မရှိလို့
အခုစကားတော့အဆုံးအကျုံပြောခိုင်းတယ်ပြီးရင်ရှေ့ရဲ့စိတ်ကဘက်ကောင်နောက်မှပြောသူအဆုံးမှတော့ဒရက်တာလောက်ခိုင်းလိုက်ပါလားအခုသူက vlog တွေရိုက်သမင်း idea ပြောနေတယ်သူကလေမင်းရဲ့တိလာဘလို့လုံးမလဲလေဘလို့ဘလို့ဟုတ်ဘူးအဆုံးအရင်ပြောလိုက်ပြီးတော့မှရှေ့ရဟောက်ပြန်အဲ့ဒါကြာကြာမနေ့ပြန်ဘဲသွားမလဲဆိုလို့ရှိရင်သူကမနေ့ကတည်းကနေပြောတာအော်မနေ့ကတည်းကနေဘဲအရာချောက်ဘဲကိုထားပါတော့ diamond band ဖွင့်ပွဲရှိတဲ့ခါကျတော့9:45လောက်ရအောင်သွားရမယ်ဆိုလို့ရှိရင်ဟုတ်9:45ရောက်သွားမယ်ဘာလို့လဲဆိုတော့ diamond band ဖွင့်ပွဲရှိလို့သမီးကအဲ့လိုပြောစေချင်တယ်အဲ့ဒီအကိုစမ်းကြည့်အဲ့လိုမျိုးမဟုတ်ပဲနဲ့ကျွန်တော်ကလိုလိုရှင်းပြောတော့လေမဟုတ်မဟုတ်အစအနေမှာမပြောတာလုံးပြန်မဟုတ်မဟုတ်မလုံးပါဘူးအဲမလုံးပါဟုတ်လေမင်းပြောတာလုံးဝမပြောနဲ့လို့ပြောမှာအဆုံးပြောပြီးတော့မှလိုရင်းကိုပြန်ပြောပြန်ပြောသူကတော့စကားအရင်စီရယ်တမီးကစိတ်မြန်နေစနစ်တကျပါသူကကွာစကားကွာအဲ့လိုပြောရှင်းပြောပြီးမှလိုရင်းကိုရောက်တာဘောပေါ့ဘောပေါ့အဲ့လိုတမီးကတော့မပြောနဲ့ပြောတာမို့ဘယ်တိုင်တယ်တိုင်နေကြတာပေါ့ဘုမတို့အခုညီလေးကပြောလိုက်တယ်လို့ပေါ့အကိုတို့ဆိုလဲအဲ့လိုပေါ့အလုပ်လုပ်တဲ့အချိန်မှာငါဘလို့နေမယ်ဘလို့ထိုင်မယ်အဲ့လိုပေါ့ဒါကိုကိုကိုစိတ်ကိုအမြဲတမ်းတွေးတွေးပြီးတော့တည်ငြိမ်အောင်ရင့်ကျက်အောင်နေအခုလို့တွေးလိုက်ရင်လည်းမရင့်ကျက်တော့ပါဘူးတို့တွေအဲ့ပြက်တာဘာလို့ဆိုတော့ဒီညီကောင်မောင်နှမတွေကတွေးတဲ့အချိန်မှာဒီလိုလေးပဲပြောပြီးပြောရတာပေါ့နော်အဲ့လိုမျိုးရှိတာကနလေကိုလုံးနဲ့ကိုကုလန်ကြောင့်လည်းကိုသွားနေတယ်ဒါကြောင့်အကိုတော့မဟုတ်တော်တော်ဝင်မဲ့အကိုလည်းမတွေ့ရကြပြီတော့အကိုတို့လည်းမတွေ့တဲ့မတွေ့အောင်လည်းဘသူကမှလှုပ်ထားတယ်ဟုတ်တယ်ကဲဒီမှာလေးဒိုင်းမွန်ဘက်အဲဒိုင်းမွန်ဘက်မှာအရင်ကိုထဲဝါခန်းသားရတနာတွေရှိရပေါ့နော်ဒိုင်းမွန်ဘက်ကိုကြည့်လိုက်လို့ရှိရင်လည်းသူ့ရဲ့ပုံစံကအတမူကွဲထွက်နေတဲ့အတွက်ကြောင့်မို့လို့ဒီမှာရမ်းမိုက်တော့ဗဒမြားတွေလည်းရှိပါတယ်မြန်တော့ဗဒမြားကြိုက်တဲ့ဟာဆိုတော့ပြီးတော့ခုနပြောသလိုပဲသူ့ရဲ့အရာုံနဲ့ဒီဗဒမြားဆိုလို့ရှိရင်လည်းတကယ့်ကိုကရက်အကြီးကြီးတကယ့်ကိုအမိုက်စားအခန့်အများဆုံးဟာတွေရှိရပေါ့နော်အဲ့တော့ဒီဒီဇိုင်းဆန်းလက်ရဆန်းနဲ့ဒိုင်းမွန်ဘက်ကြီးဒီထက်မကအများကြီးအောင်မြင်ပါစေဆိုင်ခွက်တွေအများကြီးဖွင့်နိုင်ပါစေလို့လည်းဆုတောင်းမိပါတယ်ရှင်